grammar ညံ့တဲ့သူတွေအတွက်အထူးသင့်တော်တဲ့ပုံစံနဲ့ My Family ကိုယ့်မိသားစုအကြောင်းကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြထားပါတယ်။အင်္ဂလိပ်လိုရေးမယ်ဆိုပေမဲ့ speaking အတွက်လည်းအကျိုးရှိမှာဖြစ်ပါတယ်။ဒါကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလေ့လာကြည့်လိုက်ရအောင်နော်။ငါမိသားစုကငါအတွက်အရန်အရေးကြီးတယ်။ငါမိသားစုကဖြစ်တယ်ဆိုတော့ My family is ဘာဖြစ်တာလဲ very important အရန်အရေးကြီးတာဘယ်သူအတွက်လဲ to me ငါအတွက်ဒါကိုအပြည့်အစုံပြန်ပြီးတော့ရေးမယ်ဆိုရင် My family is very important to me ငါမိသားစုကငါအတွက်အရန်အရေးကြီးတယ်ငါတို့ကအိမ်ထဲမှာတူတူနေထိုင်ကြတယ် We ငါတို့က live together အတူတူနေထိုင်နေဘယ်မှာနေတာလဲ in a house အိမ်ထဲမှာဆိုတော့အားလုံးပေါင်းလိုက်မယ်ဆိုရင် We live together in a house ငါတို့ကအိမ်ထဲမှာအတူတူနေထိုင်ကြတယ်ငါတို့မှာမိသားစု၄ယောက်ရှိတယ် There are ရှိတယ်4 people လူ၄ယောက်ဘယ်မှာရှိတာလဲ In my family ငါတို့မိသားစုမှာဒီတော့စာကြောင်းအပြည့်စုံက There are 4 people in my family ငါတို့မိသားစုမှာလူ၄ယောက်ရှိတယ်ငါမိသားစုမှာငါမိဘတွေရဲ့ငါအမရဲ့ငါရဲ့ပါဝင်နေ My family ငါတို့မိသားစု includes have ကပါဝင်နေပေါ့နော်ဘယ်သူတွေပါဝင်တာလဲ My parents ငါမိဘတွေ My sister ငါအမ and me ငါရဲ့အားလုံးပြန်ပြီးတော့ပေါင်းလိုက်မယ်ဆိုရင် My family includes my parents my sister and me ငါမိသားစုမှာငါမိဘတွေရဲ့ငါအမရဲ့ငါရဲ့ပါဝင်တယ်ငါအဖေကအလုပ်ကြိုးစားသူတစ်ယောက်ဖြစ်တယ် My dad ငါအဖေက is ဖြစ်တယ်ဘာဖြစ်တာလဲ a hard worker အလုပ်ကြိုးစားသူတစ်ယောက်ဒီတော့ My dad is a hard worker ဆိုရင်ငါအဖေကအလုပ်ကြိုးစားသူတစ်ယောက်ဖြစ်တယ်ဆိုပြီးတော့ပြောနိုင်ပါတယ်သူအလုပ်ကိုနေ့တိုင်းသွားတယ် He သူက goes သွားတယ်ဘယ်ကိုသွားတာလဲ to work အလုပ်ကို every day နေ့တိုင်းသွားတာအဲ့တော့အကုန်လုံးပေါင်းလိုက်မယ်ဆိုရင် He goes to work every day သူအလုပ်ကိုနေ့တိုင်းသွားတယ်သူကကျင်နာပြီးတော့ဂရုစိုက်တတ်တဲ့အဖေတစ်ယောက်ဖြစ်တယ် He သူက is ဖြစ်တယ်ဘာဖြစ်တာလဲ kind and caring ကျင်နာပြီးတော့ဂရုစိုက်တတ်တဲ့ father အဖေတစ်ယောက်အားလုံးကိုပြန်ပေါင်းလိုက်မယ်ဆိုရင် He is a kind and caring father သူကကျင်နာပြီးတော့ဂရုစိုက်တတ်တဲ့အဖေတစ်ယောက်ဖြစ်တယ်ငါအမေရောပဲအရန်ချစ်ဖို့ကောင်းတယ် My mom ငါအမေက is ဖြစ်တယ် also live very loving အရန်ချစ်ဖို့ကောင်းတယ် My mom is also very loving ငါအမေရောပဲအရန်ချစ်ဖို့ကောင်းတယ်သူကငါတို့ကိုဂရုစိုက်ပေးပြီးအရသာရှိတဲ့ဟင်းလျာတွေကိုချက်ပြုတ်ပေးတယ် She သူက take care all of ငါတို့ကိုဂရုစိုက်ပေးတယ် and ပြီးတော့ cooks ချက်ပြုတ်တယ်ဘာတွေချက်ပြုတ်တာလဲ delicious means အရသာရှိတဲ့ဟင်းလျာတွေကိုဒီတော့ She take care of us and cooks delicious meals သူကငါတို့ကိုဂရုစိုက်ပေးပြီးအရသာရှိတဲ့ဟင်းလျာတွေကိုချက်ပြုတ်ပေးတယ်ငါမှအမတစ်ယောက်ရှိတယ် I ငါမှ have ရှိတယ်ဘာရှိတာလဲ one sister အမတစ်ယောက် I have one sister ငါမှအမတစ်ယောက်ရှိတယ်သူကငါအခင်ဆုံးတငယ်ချင်းဖြစ်တယ် She သူက is ဖြစ်တယ်ဘာဖြစ်တာလဲ My best friend ငါအခင်ဆုံးတငယ်ချင်းဆိုတော့ She is my best friend သူကငါအခင်ဆုံးတငယ်ချင်းဖြစ်တယ်ငါတို့ဂိမ်းတွေအတူတူဆော့ပြီးလျှို့ဝှက်ချက်တွေလည်းပြောပြကြတယ် We ငါတို့ play games ဂိမ်းဆော့ကြတယ် together အတူတူ and ပြီးတော့ share secrets လျှို့ဝှက်ချက်တွေကိုလည်းပြောပြကြတယ်ဒါဆိုရင်တော့ We play games together
and share secrets ငါတို့ကဂိမ်းတွေအတူတူဆော့ပြီးတော့လျှို့ဝှက်ချက်တွေလည်းပြောပြကြတယ်ငါတို့တစ်ခါတလေစကားများကြပြီမဲ့တယောက်ကိုတယောက်အများကြီးချစ်ကြတယ် we ငါတို့ sometimes တစ်ခါတလေ argue စကားများကြတယ် but ဒါပေမဲ့ we ငါတို့က love ချစ်ကြတယ်ဘယ်သူကိုချစ်တာလဲ each other တယောက်ကိုတယောက် a lot အများကြီးအဲဒါကြောင့်မို့လို့ we sometimes argue but we love each other a lot ငါတို့တခါတလေစကားများကြပေမဲ့တယောက်ကိုတယောက်အများကြီးချစ်ကြတယ်ငါတို့ပိတ်ရက်တွေမှာအချိန်အတူတူကုန်ရတာသဘောကျတယ် we ငါတို့ enjoy သဘောကျတယ်ဘာလို့သဘောကျတာလဲ spending time together အတူတူအချိန်ကုန်ရတာ on weekends ပိတ်ရက်တွေမှာအားလုံးပြန်ပြီးတော့ပေါင်းလိုက်မယ်ဆိုရင် we enjoy spending time together on weekends ငါတို့ပိတ်ရက်တွေမှာအချိန်အတူတူကုန်ရတာကိုသဘောကျတယ်ငါတို့ရုပ်ရှင်တွေကြည့်တယ်လမ်းတူတူရှောက်ကြတယ်ဒါမှမဟုတ်အမျိုးတွေစီကိုတွားလဲကြတယ် we ငါတို့ watch movies ရုပ်ရှင်တွေကြည့်တယ် go for walks လမ်းလျှောက်ကြတယ် or ဒါမှမဟုတ် visit relatives အမျိုးတွေစီကိုတွားလဲကြတယ်ဒါကိုအပြည့်စုံပြန်ရေးမယ်ဆိုရင် we watch movies go for walks or visit relatives ငါတို့ရုပ်ရှင်တွေကြည့်တယ်လမ်းတူတူရှောက်ကြတယ်ဒါမှမဟုတ်အမျိုးတွေစီတွားလဲကြတယ်ဒီလိုမျိုးပေါ့နော်ညနေခင်းဒီမှာငါတို့မိသားစုလိုက်ညစာစားကြတယ် in the evenings ညနေခင်းဒီမှာ we ငါတို့ဘာလုပ်ကြတာလဲ have dinner ညစာစားကြတယ် as a family မိသားစုလိုက်ကဲအားလုံးပေါင်းလိုက်ရင် in the evenings we have dinner as a family ညနေခင်းဒီမှာငါတို့မိသားစုလိုက်ညစာစားကြတယ်ငါတို့ဒီနေ့ဒါအကြောင်းတွေပြောပြကြပြီးတော့ဘာတွေဖြစ်ခဲ့လဲဆိုတာဝေမျှကြတယ် we ငါတို့ talk စကားပြောကြတယ်ဘာတွေပြောကြတာလဲ about our day ငါတို့ရဲ့ဒီနေ့အတာအကြောင်း and ပြီးတော့ share stories ဘာတွေဖြစ်လဲဝေမျှကြတယ်ကဲအပြည့်အစုံပြောရမယ်ဆိုရင် we talk about our day and share stories ငါတို့ဒီနေ့ဒါအကြောင်းတွေပြောကြပြီးဘာတွေဖြစ်ခဲ့လဲဆိုတာဝေမျှကြတယ်အဲ့အချိန်ကငါတို့အတွက်ထူးခြားတဲ့အချိန်ဖြစ်တယ် is it is ဆိုတာကအဲ့ဒါကဖြစ်တယ်ဘာဖြစ်တာလဲ a special time ထူးခြားတဲ့အချိန်တစ်ခုဖြစ်တယ်ဘယ်သူတွေအတွက်လဲ for us ငါတို့အတွက်ဒီတော့ is a special time for us အဲ့အချိန်ကငါတို့အတွက်ထူးခြားတဲ့အချိန်ဖြစ်တယ်ငါမိသားစုကငါအကူအညီလိုအပ်တဲ့အခါအမြဲတမ်းငါအတွက်ရှိနေပေးတယ် My family ငါမိသားစုက is ရှိတယ်ဘယ်သူအတွက်ရှိတာလဲ There for me ငါအတွက် always အမြဲတမ်း When I need help ငါအကူအညီလိုတဲ့အခါကဲဒါဆိုရင် My family is always there for me when I need help ဆိုရင်ငါမိသားစုကငါအကူအညီလိုတဲ့အခါတိုင်းအမြဲတမ်းငါအတွက်ရှိနေပြီတယ်လို့ဘာသာပြန်နိုင်ပါတယ်သူတို့ကငါအိမ်မက်တွေကိုပံ့ပိုးပေးပြီးငါเจ้าမှာအကောင်းဆုံးလုပ်နိုင်ဖို့အတွက်ခွန်အားတွေပေးတယ် They သူတို့ support ပံ့ပိုးပေးကြတယ်ဘာကိုပံ့ပိုးပေးတာလဲ My dreams ငါအိမ်မက်တွေကို and ပြီးတော့ encourage me ငါကိုခွန်အားတွေပေးတယ် to do my best အကောင်းဆုံးလုပ်ဖို့အတွက်ဘယ်မှာလဲ in school ကျောင်းမှာပေါ့ဒါဆိုအားလုံးပြန်ပေါင်းလိုက်ရင် they support my dreams and encourage me to do my best in school သူတို့ကငါအိမ်မက်တွေကိုပံ့ပိုးပေးပြီးငါကျောင်းမှာအကောင်းဆုံးလုပ်နိုင်ဖို့အတွက်ခွန်အားတွေပေးတယ်ငါမိသားစုနဲ့ဆိုလုံခြုံပြီးတော့အချစ်ခံရတယ်လို့ငါခံစားရတယ် I ငါက feel safe and loved လုံခြုံပြီးတော့အချစ်ခံရတယ်လို့ခံစားရတယ် In my family ငါမိသားစုနဲ့ဆိုအားလုံးပေါင်းလိုက်ရင် I feel safe and loved in my family ငါမိသားစုနဲ့ဆိုလုံခြုံပြီးတော့အချစ်ခံရတယ်လို့ငါခံစားရတယ်သူတို့ကငါရဲ့အကြီးမားဆုံးထောက်ခံအားပေးသူတွေဖြစ်ပြီးတန်ဖိုးအထားအဆုံးသူတွေဖြစ်တယ်
They သူတို့က are ဖြစ်တယ်။ဘာဖြစ်တာလဲ။ My biggest ငါရဲ့အကြီးအမားဆုံး cheerleaders ထောက်ခံအားပေးသူတွေ and ပြီးတော့ my greatest treasure ငါရဲ့တန်ဖိုးအထားရဆုံးသူတွေအားလုံးကိုပြန်ပေါင်းကြည့်မယ်။ They are my biggest cheerleaders and my greatest treasure သူတို့ကငါရဲ့အကြီးမားဆုံးထောက်ခံအားပေးသူတွေဖြစ်ပြီးတန်ဖိုးအထားရဆုံးသူတွေဖြစ်တယ်။ငါမိသားစုကအကောင်းဆုံးပဲဖြစ်တယ်။ My family ငါမိသားစုက is ဖြစ်တယ်။ဘာဖြစ်တာလဲ The best အကောင်းဆုံး My family is the best ငါမိသားစုကအကောင်းဆုံးပဲဖြစ်တယ်။ကဲတကယ်ချင်းကကိုယ့်ရဲ့ဝါသနာအကြောင်းကိုဘယ်လိုပြောရမလဲဆိုတာမသိရင်အခုဗီဒီယိုလေးထဲမှာကိုယ့်ဝါသနာအကြောင်းမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြထားပါတယ်။ဝင်ပြီးတော့လေ့လာကြည့်ဖို့အကြံပေးပါတယ်နော်။ကဲဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.